အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါတယ်ဒီတစ်ပတ်ကတော့ England Premier League ရဲ့ပွဲစဉ်33ပွဲစဉ်တွေရဲ့အကြောင်းကိုတင်ဆက်ပေးဖို့ရောက်ရှိလာပါပြီဆိုတော့ဒီတစ်ပတ်ကစားမဲ့ Premier League ရဲ့ပွဲစဉ်33ကိုကြည့်ရမယ်ဆိုရင်တော့စနေနေ့မှာတော့ Norwich City နဲ့ Brighton Leicester City နဲ့ Crystal Palace Manchester United နဲ့ Bournemouth Wolverhampton နဲ့ Arsenal တို့ရဲ့ပွဲအပြင်Chelsea နဲ့ Watford တို့ရဲ့ပွဲစဉ်တွေလည်းပါပါတယ်ဆိုတော့စနေနေ့ရဲ့အစောဆုံးပွဲဖြစ် Norwich City ကတန်းစင်းစုံနဲ့ကပဲ Brighton ကိုရင်ဆိုင်ရမှာပါတန်းစင်းစုံနဲ့က Norwich နေနဲ့ဒီပွဲကသူတို့အတွက်အရေးပါတဲ့ပွဲဖြစ်ပြီးမြန်မာစံတော်ချိန်ညနေ6နာရီမှာကမှာပါည8နာရီခွဲမှာတော့ Manchester United က Bournemouth United ကတော့လက်ရှိမှာဂျာလက်ပိုင်းခြေစွမ်းပိုင်းအကောင်းဆုံးရတဲ့အသင်းဖြစ်ပြီးနောက်ဆုံး6ပွဲမှာ9ပွဲထိနိုင်ပြီးတပွဲသာတေးကြထားတာပါ Bournemouth ကတော့ United နဲ့ဆန့်ကျင်ဘက်ရလက်အဖြစ်6ပွဲမှာ9ပွဲထိရှုံးထားပြီးတပွဲတေးကြထားတာလည်းဖြစ်ပါတယ်ဘုံမောက်ကနောက်ဆုံး9ပွဲဆက်ကိုနိုင်ပွဲမရှိဘဲရုံးကန်နေရပြီးနောက်ဆုံး4ပွဲဆက်ရှုံးထားတာလည်းဖြစ်ပါတယ် United ကတော့နောက်ဆုံး15ပွဲဆက်တဲ့ကိုရှုံးပွဲမရှိကစားထားသလို Premier League မှာတော့နောက်ဆုံး10ပွဲမှာ6ပွဲထိ clean sheet ရထားတာလည်းဖြစ်ပါတယ်ဒီနှစ်သင်းကပထမအကြော်တုန်းကတော့ဘုံမောက်ကသူတို့ရဲ့ခွင်းမှာ Josh Watkins ရဲ့တလုံးနဲ့သောဂိုးနဲ့နိုင်တာပါဒါပေမဲ့နောက်ဆုံးကစားခဲ့တဲ့ပွဲစဉ်တွေကိုကြည့်ရင်တော့ဘုံမောက်ကအဲ့ဒီပွဲကလွဲပြီး United ကပဲဘုံမောက်ကိုအသာစီးနဲ့ကစားနိုင်ခဲ့တာပါခြေစွမ်းပိုင်းကလည်းကွာခြားနေလို့ Old Trafford Green မှာကစားမှာဖြစ်လို့ဂိုးမြူနေတဲ့ Bruno Fernandes အပါဝင် United ပဲဒီပွဲကလွယ်ကူကူနိုင်သွားဖို့ရှိတာပါချိန်ထဲမှာပဲည8နာရီခွဲမှာပဲတပြိုင်နက်ကစားဖို့ရှိတဲ့နောက်ထပ်ပွဲစဉ်က Leicester City နဲ့ Crystal Palace ရဲ့ပွဲပဲဖြစ်ပါတယ် Leicester ဟာပြန်ဆလာတဲ့ဘလုံးပွဲစဉ်တွေအားလုံးကိုနိုင်ပွဲမရှိပဲရုံးကန်နေရတာလည်းဖြစ်ပါတယ်နောက်ဆုံး6ပွဲမှာတော့2ပွဲနိုင်ပြီး2ပွဲသီး2ပွဲရှုံးထားပေမဲ့လက်ကျန်ပွဲစဉ်တွေကိုရုံးကန်နေရတဲ့အသင်းဖြစ်ပါတယ် Premier League မှာ FA Cup မှာ Chelsea ကိုရှုံးပြီး Premier League မှာလည်းရလက်တွေဇက်တိုက်ဆိုးနေတာလည်းဖြစ်ပါတယ်ဖက်က Crystal Palace ကလည်းနောက်ဆုံး2ပွဲဆက်ရှုံးထားသလိုအားထားရတဲ့တောင်ပန်ကစားမ Wilfried Zaha ပါဝင်ဖို့ကလည်းမသေးကြပဲဖြစ်နေတာပါလက်ရှိနေထားရ Crystal Palace ကကစားပုံမာကျော်ပြီးခံစစ်ကိုပိတ်ကစားတဲ့အသင်းဖြစ်လို့ Leicester အနေနဲ့ရုန်းကန်နေရတဲ့အနေအထားကြောင့်ခက်ခဲကစားရနေတာပါ Leicester တိုက်စစ်မှု Jamie Vardy ကလည်း19ဂိုးသွင်းထားပေမဲ့ဇက်တိုက်ဂိုးပေါက်ပြောက်နေသလို Crystal Palace ကတော့တံပြန်တိုက်စစ်ကနေ Leicester ကိုဒုက္ခပေးနိုင်စွမ်းရှိတဲ့အနေအထားပါမာဆန်နိုဂျိန်ည7နိုင်မှာတော့ Wolverhampton နဲ့ Arsenal တို့ရဲ့ပွဲလည်းဖြစ်ပါတယ်။နှစ်သင်းလုံးကနောက်ဆုံးပွဲစဉ်တွေကိုနိုင်ထားလို့ခြေစွမ်းတည်ငြိမ်နေကြပေမဲ့ Wolves သင်းကတော့ Champions League ဝင်ခွင့်နေရာအတွက် United ရဲ့နောက်မှာရမတ်တူနဲ့ဖိအားပေးနေတာပါ။ Wolverhampton ဟာနောက်ဆုံးကစားခဲ့တဲ့3ပွဲလုံးကိုရှုံးပွဲမရှိကစားထားလို့ Arsenal နဲ့ပွဲစဉ်တွေအားလုံးကိုလည်းရလက်ကောက်အောင်စွမ်းဆောင်ပေးထားတာပါ။ပြီးခဲ့တဲ့ရာသီအဝေးကွင်းနဲ့ဒီနှစ်ရာသီအဝေးကွင်း2ပွဲလုံးကိုတေကစားထားလို့သူတို့ရဲ့ကွင်းမှာလည်း3ဂိုးတကိုနဲ့နိုင်ထားတာလည်းဖြစ်ပါတယ်။နောက်ဆုံး6ပွဲမှာတော့4ပွဲနိုင်4ပွဲတေချထားတဲ့ Wolves က Arsenal ကိုအိမ်ကွင်းမှာအသာစီးနဲ့ကစားနိုင်ပွဲရှိတာပါ Wolves ကလက်ရှိရာသီမှာလည်းအိမ်ကွင်းရလက်မှာ6ပွဲနိုင်9ပွဲတေ3ပွဲသာရှုံးထားပြီးရလက်ပိုင်းစွမ်းဆောင်ရည်ကောင်းနေတဲ့အသင်းလည်းဖြစ်ပါတယ် Arsenal သင်းကတော့ဇက်တိုက်ခြေစွမ်းပြနေပေမဲ့ဂျားပွဲစဉ်တွေဖြစ် Manchester City နဲ့ Brighton တို့ကိုရှုံးတာကလွဲရင်ရလက်ပိုင်းကဆိုးဝါးတဲ့အနေအထားမျိုးမရှိတာပါနှစ်သင်းလုံးကတိုက်စစ်အသားပေးတဲ့ကစားကွက်မျိုးကစားပေမဲ့အိမ်ကွင်းဖြစ်တဲ့ Wolverhampton ကအသာစီးကစားနိုင်တဲ့ပွဲမျိုးပါနိုင်ပွဲတွေကြောင့်ယုံကြည်မှုတွေပြန်ရနေတဲ့ Arsenal ကဒီပွဲမှာဘလို့ခံစစ်မျိုးနဲ့ပွဲထွက်မလဲကစဉ်းစားစရာပါခြေစွမ်းရတော့ Wolverhampton အသာရနိုင်ပေမဲ့ Arsenal ကလည်းဥရောပဝင်ခွင့်အတွက်အနိုင်မခံအရှုံးပေးကစားဖို့တွေ့ရနိုင်ပွဲရှိတာပါအကြောင်းဒီပွဲကလည်းအနိုင်ရှုံးထက်ခံမှန်းရခတ်တဲ့ပွဲမျိုးဖြစ်ပြီးအကျိတ်နဲ့ရှိနိုင်တဲ့ပွဲမျိုးလည်းဖြစ်ပါတယ်စနေနေ့ရဲ့နောက်ဆုံးပွဲမှာတော့ Chelsea ကလန်ဒန်ပြိုင်ဘက် Watford ကိုအိမ်ကွင်းမှာဧည့်ခံကစားရမှာပါ West Ham ကိုလန်ဒန်ဒါဘီမှာရှုံးခဲ့တဲ့ Chelsea အတွက်ဒီပွဲကအရေးပါတဲ့ပွဲပါသူသဖြင့်အဓိကပြိုင်ဘက် Manchester United Wolverhampton အသင်းတွေကလည်းနောက်ကဖိအားပေးနေသလို Leicester City ကလည်းခြေစွမ်းပြောင်းနေတာကြောင့် Chelsea အနေနဲ့အင်ကွင်းမှာနိုင်ပွဲပြန်ရဖို့လိုအပ်နေတာပါနောက်ဆုံးကစားခဲ့တဲ့6ပွဲမှာတော့ Chelsea က9ပွဲနိုင်ပြီး West Ham အသင်းတွေကိုရှုံးထားတာပါဒါပေမဲ့ Chelsea က FA Cup နဲ့နောက်ဆုံးကစားခဲ့တဲ့2ပွဲကိုကြည့်ရင်ခြေစွမ်းပိုင်းကတိတ်အားရစရာမရှိသလိုခံစစ်ကလည်းရုန်းကန်နေရတဲ့အနေအထားပါဒီသင်းထုံထွေးခဲ့တဲ့မှတ်တမ်းတွေရကြည့်ရင် Chelsea က Watford ကိုအသာစီးနဲ့ကစားထားသလိုရလက်ပိုင်းတွေကလည်းအသာစီးရထားတာပါ Watford ကလက်ရှိမှာနောက်ဆုံး4ပွဲဆက်နိုင်ပွဲမရလို့တန်းစင်းစုံထဲမှာရုန်းကန်နေရတာလည်းဖြစ်ပါတယ်ဒီနေ့ရာသီအဝေးကွင်းရလက်မှာလည်း2ပွဲနိုင်4ပွဲသေးကြပြီး10ပွဲထိရှုံးထားတာပါလက်ရှိခြေစွမ်းရတော့ Watford က Chelsea ကိုလုံးဝမရှင်းနိုင်ပေမဲ့ Chelsea ကလည်းနောက်ပိုင်း2ပွဲမှာကစားပုံနည်းနည်းလေးပြတ်နေတဲ့အနေအထားကြောင့်ဒီပွဲကအမှားခံလို့မရတဲ့ပွဲမျိုးပါတန်းစင်းစုံကအသင်းကရုန်းကန်သွားရနိုင်ပေမဲ့ Stamford Bridge ကွင်းမှာတော့ Lampard ရဲ့ Chelsea သင်းအိမ်ကွင်းမှာရလက်ကောင်းရနိုင်ဖို့ရှိတာပါ
တနင်္ဂနွေနေ့မှာတော့ Premier League ကနောက်ထပ်စိတ်ဝင်စားစရာပွဲကောင်းတွေကစားဖို့ရှိပါတယ်။ Burnley နဲ့ Sheffield United, Newcastle နဲ့ West Ham, Liverpool နဲ့ Aston Villa, Southampton နဲ့ Manchester City တို့ရဲ့ပွဲပါ Burnley နဲ့ Sheffield United ပွဲကတော့ညနေ9:00 နာရီခွဲမှာကံမှာဖြစ်ပြီးဒီပွဲကအစောဆုံးပွဲလည်းဖြစ်ပါတယ်။ဒါအပြင်ခြေစွမ်းထက်နေတဲ့ Newcastle ကလည်း West Ham နဲ့အိမ်ကွင်းမှာလက်ခံစားရမှာဖြစ်ပြီးမြန်မာစံတော်ချိန်ည9:45မှာကံမှာပါမြန်မာစံတော်ချိန်ည10:00နာရီမှာတော့ Liverpool က Villa ကို F ခံကစားရမှာပါတန်းစင်းစုံထဲကရောက်နေတဲ့ Villa အတွက်ရေးပါတဲ့ပွဲဖြစ်ပေမဲ့ Man City ကိုဂိုးပြတ်ရှုံးထားတာကြောင့် Liverpool အတွက်လည်းဒီပွဲကအမှတ်လိုနေတဲ့ပွဲမျိုးပါ Manchester City ရဲ့ရမှတ်တရစံချိန်ကိုချိုးဖျက်နိုင်ဖို့ဒီပွဲမျိုးကို Liverpool အနေနဲ့မဖြစ်မနေအနိုင်ကစားဖို့လိုအပ်နေတာပါခြေစွမ်းရရောအိမ်ကွင်းအားသာချက်ရရော Liverpool ပဲလွယ်ကူကူအနိုင်ရသွားမဲ့ပွဲမျိုးလည်းဖြစ်ပါတယ်တနင်္ဂနွေနေ့ရဲ့နောက်ဆုံးပွဲစဉ်ကတော့ Southampton နဲ့ Man City တို့ရဲ့ပွဲပါဒီပွဲကတော့ Southampton ရဲ့ St Mary ကွင်းမှာကစားမှာဖြစ်ပြီးမြန်မာစံတော်ချိန်12:00နာရီခွဲမှာကမ်းမှာပါ Man City က Liverpool ကိုအိမ်ကွင်းမှာဂိုးပြတ်နိုင်ခဲ့လို့ Chelsea ကိုရှုံးခဲ့တဲ့ပွဲကလွဲရင် Premier League ပွဲစဉ်တွေအားလုံးကိုခြေစွမ်းပြကစားနိုင်ခဲ့တာပါပွဲတိုင်းဂိုးသွင်းနိုင်ပြီးတိုက်စစ်ကစားပုံကောင်းလို့ကွင်းလယ်မှာလည်း Kevin De Bruyne ခြေစွမ်းပြနေစေဖြစ်ပါတယ်လက်ရှိနေထားရ Southampton က Danny Ings ဂိုးမြူနေပေမဲ့ Manchester City ကိုတော့အဝေးကွင်းမှာအနိုင်ရဖို့ခက်ခဲတာပါဒီပွဲက Pep Guardiola ရဲ့အသင်းပဲရလက်ကောင်းရယူသွားမဲ့ပွဲမျိုးပါတနင်္လာနေ့ရဲ့နောက်ဆုံးပွဲစဉ်ဖြစ် Tottenham Hotspur ကအိမ်ကွင်းမှာ Everton ကိုရင်ဆိုင်ကစားရမှာပါဒီပွဲကတော့အင်္ဂါနေ့နနက်1:00နာရီခွဲမှာကံမှာဖြစ်ပြီး PR တွေများနေတဲ့ Mourinho အတွက်အရေးပါတဲ့ပွဲလည်းဖြစ်ပါတယ် Sheffield United ကိုရှုံးထားပြီး Champions League ဝင်ခွင့်နေရာအတွက်ပါ PR များသွားတဲ့ Tottenham Hotspur အနေနဲ့Everton နဲ့ပွဲမှာလည်းထင်သလောက်မလွယ်ကူတဲ့ပွဲမျိုးပါ Carlo Ancelotti ရဲ့အသင်းကနောက်ဆုံး2ပွဲဆက်နိုင်ထားလို့ခြေစွမ်းကောင်းပိုင်ဆိုင်ထားတဲ့အသင်းဖြစ်လို့ Spa အနေနဲ့ခက်ခဲကစားရနိုင်တာပါ Ancelotti ဟာ Liverpool ကိုတည် Leicester ကိုနိုင်ထားတဲ့ခြေစွမ်းကြောင့်စိတ်သက်ပိုင်းဆိုင်ရာတက်နေလို့ Spa ထက် Everton ကပိုပြီးတည်ငြိမ်တဲ့အနေထားကြောင့်ဒီပွဲက Spa ကွင်းမှာကစားရပေမဲ့နှစ်သင်းလုံးကနိုင်ရဖို့ခွင့်ရေးစားတူရှိနေတဲ့အနေထားမျိုးလည်းရှိပါတယ် Premier League ပွဲစဉ်32ပြီးမှာတော့ Liverpool က86မှတ်နဲ့ဇယားထိပ်မှာရှိပြီး Manchester City ကရမှတ်20အကွာ66မှတ်နဲ့ဒုတိယမှာရှိပါတယ် Leicester City ကတော့55မှတ်နဲ့အဆင့်3မှာရှိပြီး Chelsea က54မှတ်နဲ့အဆင့်4နေရာမှာရပ်တည်နေရပါ Manchester United, Wolverhampton တို့က52မှတ်စီနဲ့အဆင့်5-6နေရာမှာရှိပြီး Arsenal က46မှတ်နဲ့အဆင့်8 Tottenham Hotspur က45မှတ်နဲ့အဆင့်9နေရာတွေမှာရပ်တည်နေတာပါ England Premier League ရဲ့ဂိုးအများဆုံးသွင်းထားသူများဆင့်ကိုကြည့်ရင်တော့ Arsenal တင်းရဲ့ Pierre-Emerick Aubameyang နဲ့ Leicester City ရဲ့ Jamie Vardy တို့က19ဂိုးစီသွင်းထားပြီးအများဆုံးသွင်းထားကြတာပါ Southampton ရဲ့ Danny Ings က18ဂိုးနဲ့ဒုတိယနေရာမှာရှိပြီး Liverpool ရဲ့ Mo Salah က18ဂိုးနဲ့အဆင့်3နေရာမှာရပ်တည်နေတာလည်းဖြစ်ပါတယ်ဒါတွေကတော့ဒီတစ်ပတ်အတွင်းကစားမဲ့ England Premier League ရဲ့ပွဲစဉ်33အကြိုသုံးသက်ချက်တွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုခြင်းတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ဗျာ